မင်္ဂလာပါခင်ဗျာကျွန်တော် Ronnie ဆန်းလွင်ပါကျွန်တော်ဇိုင်းရွှေဥရောင်ဘာသာပြန်ပေးထားတဲ့မျောတလင်းလင်းဆိုတဲ့ဝတ္ထုမူရင်း Charles Dickens ရဲ့ Great Expectation ဆိုတဲ့ဝတ္ထုလေးကိုဖတ်ပြတာဒီကနေ့အပိုင်း30စက်သိန်းပိုင်းပါခင်ဗျာအခန်း40ထိုနေ့ခရီးထွက်ရန်ပြင်ဆင်ကြရာတွင်ကျွန်ုပ်သည်အခန်းတွင်း၌ရှိသောပစ္စည်းများအနက်အရေးတကြီးလိုအပ်၍အိတ်ကလေးပြည့်ယုံမျှလောက်သောအဝတ်အစားတို့ကိုသာအိတ်ထဲသို့ထည့်လေ၏ညီသည့်အရက်သို့သွားမည်ညီသို့လုံမည်ညီသည့်အချိန်တွင်ပြန်လာခဲ့မည်ဟူသောအချင်းအရာများကိုကျွန်ုပ်လုံးဝမစင်စားတော့ဘဲရောက်ချင်ရာရောက်၍ဖြစ်ချင်ရာဖြစ်စေတော့ဟုသဘောထားလိုက်တော့၏နနက်၈နာရီခွဲအချိန်တွင်ကျွန်ုပ်တို့သည်ရေစိတ်သို့ဆင်း၍လှေကလေးပေါ်သို့တက်ကြပြီလျှင်ကျွန်ုပ်ကပဲ့ကန်လျက် Startop နှင့် Harvard တို့မှလှော်ခတ်ခါထွက်လာခဲ့ကြလေ၏ကျွန်ုပ်တို့အကြံမှာနနက်9နာရီ၌ဒီရေပြန်ကျမည်ဖြစ်၍ရေစုံနှင့်မျောလိုက်ပြီးလျှင်ညနေ3နာရီအချိန်ဒီရေပြန်တက်တော့လဲမှောင်မိုက်တီတိုင်အောင်ဆက်လက်ဆန်ခတ်၍တင့်တော်သောဟိုတယ်ကလေးတစ်ခု၌တဲခိုမည်နောက်တစ်နေ့နနက်9နာရီ၌ဟမ်ဘတ်သို့သွားသောသင်္ဘောနှင့်ရော့တာဒမ်သို့သွားသောသင်္ဘောနှစ်စင်းတို့ထွက်လာကြသောအခါတစင်းစင်းပေါ်သို့လမ်းမှကြို၍တက်ချမည်ဟု၍တိုင်ပင်ထားကြ၏၎င်းတို့၏လှေကလေးသည်စိတ်မှထွက်ခွာ၍ဝန်စီများတင်ချလျက်ရှိသောသင်္ဘောကြီးများအကြားမှဖြတ်တန်းကစုံခတ်လာကြသည်တွင်နက်ဖြန်၌ဟမ်ဘတ်သို့သွားမည့်သင်္ဘောကြီးနှင့်ရော့တာဒမ်သို့ထွက်မည့်သင်္ဘောကြီးများကိုလည်းမြင်ခဲ့ရ၍ထပ်မံမှတ်သားခဲ့၏မက်ကွစ်တို့နေသောရက်ကွက်သို့ဆိုက်ရောက်၍လှေကားပေါ်၌အသင့်ဆောင်မျှော်လျက်ရှိသောမက်ကွစ်ကိုလှေပေါ်သို့တင်ပြီးလျှင်ဆက်လက်လှော်ခတ်ကြလေ၏မက်ကွစ်မှာအစီအစဉ်အတိုင်းရေချောင်းခရီးသွားသောအခါ၌ဝတ်သောဝတ်လုံကြီးကိုဝတ်၍ရွက်ဖြင့်နဲ့အိတ်ကလေးတစ်လုံးကိုကင်ကတက်လာ၍ကျွန်ုပ်၏ပခုံးကိုကင်လျက်လူကလေးသစ္စာရှိတဲ့လူကလေးရဲ့တော်ပါပဲကွယ်ကျေးဇူးကြီးပါပဲကွယ်ဟုတ်ပြော၍ကျွန်ုပ်အနီး၌ထိုင်လေ၏ကျွန်ုပ်တို့သည်နေ့စာစားရန်အတွက်ခိတ္တမျှနားကြ၍တစ်နေ့ပတ်လုံးလှော်ခတ်ကြလျာ၃နာရီထိုးပြေးသည့်နောက်၌ဒီရေပြောင်းသွားသဖြင့်ရေစုံမှရေစံဖြတ်သွားတော့လေခရီးတွင်စေမှုထက်အချိန်ကုန်စေမှုအတွက်ရည်ရွယ်ချက်ထားရှိသည်ဖြစ်၍အဆုံးအစံမထူးကြဘဲလှော်မြဲသာလှော်ခတ်လျက်ရှိကြ၏နေဝင်ပြီးသည့်နောက်၌ကရခင်ကဲ့သို့ရေချောင်းခရီးသွားကြသည့်လှေများသင်္ဘောများပါရှာ၍ကမ်းပေါ်၌အမိုးတစ်ခုနှင့်အလင်းရောင်တစ်ခုကိုမြင်သည်နှင့်လှေကလေးကိုကမ်းသို့ဆိုက်လိုက်၏၎င်းနောက်ကျွန်ုပ်သည်ကမ်းပေါ်သို့တယောက်တည်းတက်၍စုံစမ်းသည်တွင်စားစရာနှင့်အရက်ရောင်းသောဆိုင်ကလေးတစ်ဆိုင်မှပေါ်ထွက်လာသောအလင်းရောင်ဖြစ်ကြောင်းတွေ့ရသည်နှင့်လေကိုချီ၍ကမ်းသို့အားလုံးတက်ကြလေ၏ကျွန်ုပ်တို့သည်ဆိုင်ထဲသို့ဝင်၍စားစရာများမှာယူစားတော့ရင်ဆိုင်၏အခြေအနေကိုစုံစမ်းကြည့်ရာနှစ်ယောက်အိမ်နိုင်သောအခန်းနှစ်ခန်းရှိ၍ကျွန်ုပ်တို့လူစုမှတပါအခြားဧည့်သည်များမရှိသည့်အဖြစ်ကိုတွေ့ရသည်နှင့်ထိုနေရာ၌ပင်စခန်းချရန်ဆုံးဖြတ်ကြလေ၏ဆိုင်ထဲ၌ဆိုင်ရှင်လင်မယားနှင့်ဂျက်အမည်ရှိတပည့်တစ်ယောက်ရှိရာဂျက်က၎င်းနှင့်နေ့လယ်ကလူ၄ယောက်ခတ်သောလှေတစ်စင်းဆိုက်၍၎င်းဆိုင်မှဘီယာဝယ်ယူသွားကြောင်းပြောရာတွင်မက်ကွစ်အတွက်ကြောင့်အမြဲစိုးရိမ်ကြောက်ကြလျက်ရှိသောကျွန်ုပ်မှာ၎င်းသတင်းကြောင့်တုန်လှုပ်သွား၏ကျွန်ုပ်သည်ကြက်အားထိုလေအကြောင်းကိုစုံစမ်းမေးမြန်းကြည့်ရာအကောက်ဘက်မှအရာရှိများဖြစ်၍တိတ်တဆိတ်ခိုးသွင်းသောကုန်ပစ္စည်းများလိုက်လံချောင်းမြောင်းကြခြင်းဖြစ်နိုင်မည်ဟုပြော၏ထိုလေပေါ်၌လှေခတ်သောလူ၄ယောက်ပြင်အလယ်၌ထန်၍လိုက်လာသောလူ၂ယောက်လည်းပါလာကြောင်းသိရှိရ၏၎င်းလေသည်ဤအနီးအပါးတွင်ရေစုံရေစံအပြန်အလှန်လိုက်ပါနေသည်ကိုလည်းတွေ့ရ၍ဤကဲ့သို့ရခင်ကပြုမှုခဲ့သောလှေဟူ၍မကြုံရဘူးကြောင်းပြောသည်နှင့်ကျွန်ုပ်တို့အားလုံးပင်စိုးရိမ်မကင်ဖြစ်မိကြ၏ကျွန်ုပ်တို့သည်နက်ဖြန်နာရီပြန်တစ်ချက်အချိန်၌သင်္ဘောများလာသည့်တိုင်အောင်ဤနေရာမှစောင့်ကြမည်သို့သည်မဟုတ်နက်နက်လင်းသည့်နှင့်တပြိုင်နက်ဤနေရာမှထွက်ခွာကြမည်အကြောင်းကိုဆွေးနွေးတိုင်ပင်ကြရာသဘောတူညီချက်မရသည်နှင့်မိစဉ်ကြည့်ကမည်ဟူသောသဘောနှင့်ထိုပြဿနာကိုရွှေ့ဆိုင်းထားလိုက်ကြလေ၏ထိုည၌ကျွန်ုပ်နှင့်မက်ကွစ်တို့ကတခန်းအိပ်ကြ၍ဟာဘတ်နှင့်စတာတော့တို့ကအခြားအခန်း၌အိပ်ကြလေရာတန်းကောင်ကျော်အချိန်တွင်ကျွန်ုပ်တယောက်တည်းတရေနိုးနေသဖြင့်ပရင်းပေါက်မှရေစိတ်သို့မျှော်ကြည့်လိုက်သည်တွင်လူနှစ်ယောက်တို့သည်ကမ်းပေါ်သို့ဆွဲတင်ထားသောကျွန်ုပ်တို့၏လှေကလေးကိုကြည့်နေကြကြောင်းတွေ့ရလေ၏၎င်းနောက်ထိုလူနှစ်ယောက်တို့သည်ကျွန်ုပ်တို့၏ဆိုင်အနီးမှဖြတ်၍တောင်မြောက်၄ပါးကိုမကြည့်ပဲစိုက်စိုက်ကြီးလျှောက်သွားကြသည်ကိုမြင်လိုက်ရလေ၏ကျွန်ုပ်သည်ဟာဘတ်ကိုနှိုး၍ဤအကြောင်းကိုပြောပြမည်ဟုပြုပြီးမှ The Nilo Ki Palado Apego Tria de Manorobe, Ayato Way, Sensa Secuyen, Apio Toile. Nana Lenui, E. Jango Alo Apio Piadoca, a Chalumiama, Soyen Bubanti Lacana Shijadole, Maguich Muga, Genoto Luzu and Adwin, Double Chin and Nezo Pi. Toyadwin, Trinent Dona Gendi, Lonan de Meshihu Almey, Genoga, Maguich Ne, Genoto, She Uzua Tapa Billion, Monte Jailan Dwema. General Dugo, Ganto Gayu, Corsayan, a Jambia. Lagon Jango, Arlon the Ball to Jardine, Nanessa Sabi the Net de Vianet, General Du Nealte, Tolla Gajali. Lanky Night, Maguisti, Sirango, Kelia, General Ipacongo, Majamaja Boca, Chichuzaca, Piolia. Lagon eat don't know Chinkendo Amuyago Gialien, Ike Sare, Genoga Amude Piwi, Lagonga, General to a sound year Biado to Dia Huebe, Matin Laubei. Labor do General to Daya, Chain Target on the Nika Ladoka, Lagoniama, Yamanina, Lunia to Shout Dwajado Nea Pietine, General D, Maguisco, Tiny Zewi, Dayao Te Sonsen Chishuya, Lulemamien, Le Lemamien, Le Chi Target Budi, Ajay Namego Miale, Matuaje. Now so night, General do E. Le Saikalayui, General do Labor do Dajabile, Demo Lanjao to Shout Log Kachali. Nai bien the check quay chainway, General Dodi, Demo Naseno e Conaima Trato Migo Miago Mienjadire, General Nip Magus Dodi, Acale Gozi Nip Bange Jamiago, no Sajai. Tokare, General Nip Harbour Duma, Quay Quayami Jeja, Yaye Sella Shinejai. Tokana night, that labor law cato, ladies and the Mikan Sima, Jodia Portolayui, General Donidu, Demo Lanjan do Law Candidigo, Mienjai. General Dodi, Demo Lanjao night, Campman man, Lord Caliashi, Demo Nasenole, General Do Tando, Deteji, Conan Ladire, that labor Lord Cadon Lady, General Doni, Shambon, Danshan Lia Shinile. Lenaseno e Ajare, Damia, Lord Canayo, Yalada, Gualanzilia, Told Lady, General Do Catai, Lord Cayu, General Do Mio Charai, Mio Chaga, Shambon Dantini of Bulotai. Lele Matayu Lido Lunia on it. 被主改他的路的 人都标标说说呢 Demo Nedomi hit or jali. Tokana night, Maguisti, Tanya Matawi, Mimi are Gainpando Lu Aboma Jobilian, a child labor night, Golia, Light Balado Lu eat Willow Jigo, Soy Kuala Idren, Lonely Bido, Nepal Mianzaga, Teno Mienke Budo, Dudia Town Bi Nina Bo Twalaya, Todudi, alone Tailand Joyondo Amuyane, Ugongo, now to Nela Dine, the Vianet. Wongane mido atanji jayayu, General do eat lele, dame mount doleroi. Jire night atanja on yakan pinepi, now the zodiaca sweat and the pin, General ne harbour, start up dodi, a chart labor do young ne jalia, Margaret ne a chart town be muga, labor night machijaji. Locajalumadi, Jen leswa dame shall locajayu, demo nently the chazi shin the pin, be under the machiro de car. General to Beban Sido, Lamio Gine Jadapian, the zone to cook Mio Paladigo, Duimia Yali. A needle Yadoka, Maguich Pinetapian, Labor do Sweating Yue, Chachambe, Latin Che Gemia, Kalai Jali. Majami, Dudia Dembo Yala Yue, Dembo Nasenlo, Coda Jadi Dion, General to Eat Lady, Toniare, Malo Capene Jayue, Dudia Tombie, Bola J. O. Milo, who sound Ne Jadi. Toyadre, Midu Mia Mapo Laroche. Now so night, General Dodi, Candle Saika Jawi, Jamaning a decocator hot egg ledo ben Jaula Javia, Dinodi, Maguich e a chain nego sounds and chishu de rain, Jamban night Danya de Kune, Ugan night Gwenny or Danya de Kugo, Duya Lee. Ugan ma Dayama, Dembo Alto Jaudazinga, the Zone de Kune, Dami Jim Pijao, Nabe ma Dayama, Lena Nin Sami Jim Pijao, Maguichka Biobiai. She all night Lagano Niama, Diago Dia, Panlia, Tapo Jawi. Là có ý làm mà lâu ở giống à, cũng chắc là cái bộ miếng của lẽ, cho nên à đi đâu biểu bia đấy. Mà quên cô phán xin mi đó ở nhà xí đi, mà quên ý số số đó ở bên miếng của lẽ lẽ à quen biểu đó lẽ, mà quên ý cô này tuyệt đối miếng đó biết gì à lâu của tây du toa đi phía dưới, người sao cô ở phía bắc đó tây em mà ở nhà xí ý lâu về tổ giao toa lẽ. Thôi bien ở nhà xí đi, mà quên à lại bồi yên, cho nên đi học thế đó à quen biểu được phiền. Tanghe chen niao to ma chano to ne tu lai pa kwen mya ja che di tat chain twin chano to di hotel kle ma thwat khae ja ywe startup ne harvard to di kong chang khyi phyin pyan ja ya mi phit ya chano to di market na bei nai laboring time mi di twin chano to apho ma tat tat pat long market e na bei ma khwae khwa po ma shi ro bi hu aung me mi tho kha nai mu chano di market apon nai yon sha sat sau twa sai myo a lien ma shi ro be Chân nâu à chia sẻ biểu bộ chiếu ra duyệt, chân nâu cổ truy lô miên lô thì ở chỗ chẳng song giá là yêu mi tập hiện, ở pan khai nhà cả, đâu khai yêu gia sản đó, lưu trí thì yêu hữu duyệt đó, xây này ông mình mi rồi. Ý lưu trí thì cả, chỗ ở bỏ này chân nâu biểu cái bổn thật, chân nâu ở bỏ này cao sản về thì hữu duyệt là sinh ra mi. Mà cuối cùng thì ở quan độ tiền duyệt sẽ xây cái liền, mi du mi hoa biết thì hữu duyệt, tất để khai mi lưu miếng xin để đi biển. Dẫu đó cả thao thao nhà nhà si yên lấy mi hụt nhỏ lên chẹt mới xì bia cả. Mà cuối mà đại nhà nhà nên tê sống toàn liền, chỗ dân tiền về ấp ép bê khai nhà chân thật to đế thì hụt ông mê mi đến nè. Cho nên thì là con à yêu nhà chân à xóa biểu sự sang sẹo bà đó lẽ. Mà đó cho sa y đại nhà nhà trong tê sống toàn mi go mà số ye mi bé xì nề lệ đó ý. Mà cuối mà tập tập bắt lâu số mai là cái gì vậy? Thao mà chân chân thoát bia về, u bề go phao phe cả. The John Ma take the safe and be like to the out Pipiaga. John Doga appear a little seeing jet charge and madaba, a chani absent seeing yan, lone walk near Limboy Michiche. Genoga, Geno a dry jump pian la catapin, e get up chia jet one day jump your piadoca, Maguichka. Lugale, Machi Naparique. Lam yen gen, twitching de Lugale gole, yea, twiabi. Pitching ya pit. Nga khang won ne nga che nat bi kwe hu pyo sha yi to ya twin tu ma shi thi naw nai tu e pyasin mya ma ban da ro a phit nit tain yu mi phit ywe chin dong nit tat sai mi ma hou chang tu ma ti sha che chin dong ka le e a chang ko market a phwin ha pyo pya chin ma pyu khae che di me kwe lu ka le ming ka lu khong tan a sint a tan so ro nga ne pu pu kat kat nei lo ma kaung be bu kwe Ta cháu, ngã sĩ cô khana khana mà la cái này. Tiếc quê mà ngã miền lao tiền này aga thay yên to ba bị lục lệ. Cho nó ở quê biểu miệng cả la bả lâu, khăm nhà anh nga cho nó mà khoa ba u bia. Cho nó bảo mà khăm nhà tết sáng xí cái đó lọ, khăm nhà bảo mà cho nó tết sáng xí ba lại bia. Lối gì đi, cho nó ít là cô cái là nhà rồi, là con ít là mà trông đi xí. À khăn lấy ra chứ. Lan tan to yao yue, a gentleman, a chow town to call to yarin, Genodi, Margaret e a mutua, Mr. Chicago, Nayan a jenny, Lagan e a low title to yue, a piep jago, pure biale. Mr. Chicago, Margaret e a muma, Longwa, Mio Linja Mashi John, pure biarin, Genoga, Nido Piaze, Margaret e a muego, Geno Sakambo, Mashi the Epico, Margaret Matizebo, Beta e. Mr. Chicago mu. Chân nâu giá thay toàn người gồ là giá để mà lót thoát toàn ổng biểu chế tờ ló hụ chân nâu ý nhằm trên chuyện thuật ở biết trên đấy ý chân nâu mà quên này suy miêu lên mà tỏ sẽ ở mỗi bê đó tất tùy khăn lắm mà lệ châu tiên dễ thu tha trên mà xí đó cho ở mỗi tờ châu tàu của gia bộ ở tân á khăn yên bên ở trong mà con là cháu này mình ta trả cá gặp biểu biểu đó cả chân nâu tí thâu kê tụ ở tân á khăn bộ trên về trên mà xí hù về sống phép chết trả lại lý ý Tông yam nhau to nay nãy, Margaret e a mugo, John Dor Tempia Doca, dear Lo Shiny, Marquage ထွက်ပြေးမှုသောထောင်သင်းပေါ်အရာရှိကိုတပ်သေးအဖြစ်နှင့်တင်ပြ၍ရှေ့လဆက်ရှင်အပတ်တွင်၎င်းအမှုကိုစစ်ဆေးမည်ဟုသတ်မှတ်လိုက်၏တနေ့တ၌တငယ်ချင်းဟာဘတ်သည်ညှိုးငယ်သောမျက်နှာကလေးနှင့်အိမ်သို့ပြန်လာ၍၎င်းအဖို့နိုင်ငံခြားသို့သွားရန်ကိစ္စပေါ်ပေါက်လာသဖြင့်ကျွန်ုပ်တယောက်ထဲထားခဲ့ရမည်အတွက်ဝမ်းနည်းကြောင်းပြောပြလေရာကျွန်ုပ်မှာသူ၏ပါဒနာထံမှဤအကြောင်းကိုသိနှင့်ပြီးဖြစ်သောကြောင့်တုံ့လှုပ်လောက်အောင်မရှိချေနောက်ဆုံး၌ဟာဘတ်ကကျွန်ုပ်၌အသက်မွေးဝမ်းကြောင်းအတွက်အလုပ်အကိုင်မရှိသဖြင့်သူတို့၏ကုမ္ပဏီတွင်စက်ရေးအဖြစ်နှင့်ခေတ္တဝင်လုပ်၍နောက်ဆုံးတွင်ပါဒနာတယောက်ဖြစ်နိုင်ကြောင်းများနှင့်အားထုတ်အားနာပြောပြလေ၏သူ၏ရေးစားကလာရာကလည်းလက်ထပ်ပြေးသည့်နောက်၌သူတို့နှင့်အတူကျွန်ုပ်နေခဲ့လျင်ဟာဘတ်ကကျွန်ုပ်အားချစ်ခဲ့သည့်နီးတူချစ်ခင်၍ကျွန်ုပ်စိတ်ချမ်းသာအောင်ပြုစုစောင့်ရှောက်ပါမည်ဟုမှားထားလိုက်ကြောင်းများနှင့်ပြောလေ၏ကျွန်ုပ်သည်၎င်းတို့နှစ်ယောက်လုံးကိုကျေးဇူးတင်ပါတော့လေစိတ်ထဲ၌မဝေခွဲနိုင်သောကိစ္စကလေးတစ်ခုကြောင့်ချက်ချင်းဆုံးဖြတ်ဖို့မတတ်နိုင်သေးကြောင်းပြန်ပြော၍၃လခန့်စောင့်ဆိုင်ရန်တောင်းပန်သည်တွင်ဟာဘတ်လည်းအားရဝမ်းသာနှင့်ကျွန်ုပ်၏လက်ကိုကင်လှုပ်လေ၏၎င်းစနေနေ့၌ပင်ကျွန်ုပ်သည်နိုင်ငံခြားသို့ထွက်မည်သင်္ဘောကြီးသို့သွားသောစာပို့မရထားကြီးပေါ်သို့ဟာဘတ်ကိုလိုက်ပို့၍ကလာရာထံသို့လည်းဟာဘတ်အကြောင်းကိုစာတစ်စောင်ရေးထည့်လိုက်၏ထိုနေ့တွင်ကျွန်ုပ်သည်စည်ရင်1မိနစ်တွေ့၍ Marquage ၏ကိစ္စအထမမြောက်သဖြင့်ဝမ်းနည်းကြောင်းပြောပြီးလျှင်ကျွန်ုပ်အားရှင်းလင်းပြောပြလေ၏ဝမ်းမဲမှာကွန်ပီဆန်ကိုစောင့်ကြည့်နေခဲ့ရမှာထိုလူပျောက်ကွယ်သွားသဖြင့်ကျွန်ုပ်ထံသို့စာရေး၍ Marquageကိစ္စကိုဆောင်ရွက်ဖို့အခွင့်သာသည်ဟုပြောခဲ့မိခြင်းဖြစ်ကြောင်းစင်စစ်မှာကွန်ပီဆန်သည်Marquageပြန်လာကလေးကသိပြီးဖြစ်၍Marquageကိုချောင်းနေခဲ့ကြောင်းကွန်ပီဆန်မရှိကိုင်း၌ထွက်ပြေးရလျင်လွတ်မြောက်ဖို့ရှိသည်ဟုမျှော်လင့်သဖြင့်စာရေး၍တိုက်တွန်းခဲ့ခြင်းဖြစ်ကြောင်းမည်သည့်နည်းနှင့်မဆိုကွန်ပီဆန်ကဲ့သို့သောလူတစ်ယောက်သိပြီးဖြစ်ခဲ့လျင်Marquageလွတ်မြောက်ဖို့ကိစ္စမှာအလွန်ခဲယဉ်လှ၍ယခုကဲ့သို့မိသွားခြင်းမှာအထူးအဆန်းမဟုတ်ကြောင်းများနှင့်ဝမ်မိတ်ကရှင်းလင်းပြောပြလေ၏Marquageမှာအချုပ်ထောင်အတွင်း၌တလားခန့်မျှနေရစဉ်၎င်း၏ဒဏ်ရာများကိုစစ်ဆေးကြည့်ရှုရ၌နံရိုးနှစ်ချောင်းကျိုးသွား၍အဆုတ်ကိုထိခိုက်နေသဖြင့်အသက်ရှူကျခြင်းဖြစ်ကြောင်းသိရှိရလေ၏ဤအတွက်ကြောင့်Marquageမှာအလွန်တရာစကားနည်း၍တီးတိုးမျှသာပြောနိုင်၏ထို့ရာတွင်Marquageသည်ကျွန်ုပ်ကိုနားထောင်ရန်အသင့်ရှိသည်ဖြစ်၍ကျွန်ုပ်သည်တွေ့ခွင့်ရသည့်အခါတိုင်းတည်တင့်သိထိုက်သောအကြောင်းအရာများကိုစာအုပ်များမှဖတ်ပြရ၏Marquageမှာထောင်ထဲသို့ပြန်ရောက်လာသည့်နေ့မှစ၍တရက်မျှတတ်တာတော့သည်မရှိဘဲတနေ့တခြားဆုပ်ယုပ်လျက်သာရှိတော့၏ဆက်ရှင်ပတ်ဆိုက်ရောက်လာသောအခါမစ္စတာဂျက်ကားသည်Marquageအမှုကိုအချိန်ရွှေ့ဖို့လျှောက်ထားတော့လဲအခွင့်မရချေတရားခွင်၌စစ်ဆေးသောအခါကျွန်ုပ်သည်Marquageနှင့်အတူထိုင်၍၎င်းလက်ကိုဆုပ်ကင်ထားရာဤအတွက်ကြောင့်Marquageမှာအားရှိရှာ၏တရားခံရှိနေသည်Marquage၏စိတ်သဘောမပြောင်းလဲခဲ့ပုံများနှင့်တကြော၌ရှိစဉ်ကထကြွလုံးလာဝရိယနှင့်အလုံးလုံးခဲ့ပုံများဖော်ထုတ်ပြပြောပြ၍ဂယုဏဖြစ်လောက်အောင်ရှောက်လဲပါတော့လေတကြွမှပြန်ပြေးလာခဲ့ခြင်းတည်းဟူသောအချင်းရာမှာလွန်စွာထင်ရှားသည်ဖြစ်၍အပြစ်ရှိသည်ဟုစီရင်ဆုံးဖြတ်ရန်မှတပါအခြားနည်းလမ်းမရှိချေထိုနေ့မှာမိမများလဲပါသော32ယောက်မျှသောတရားခံများကိုတည်စေဖို့စီရင်ချက်ချရမည်နှင့်ဖြစ်ပေရာကတရားသူကြီးသည်Marquageအားအခြား31ယောက်သောတရားခံများနှင့်အတူမသိမချင်းကျိုးစင်တင်၍တိုက်ရန်စီရင်ချက်ချမှတ်လေ၏ကျိုးမိတ်ကြပြီးသောရာဇဝတ်ကောင်များကိုချက်ချင်းကျိုးစင်မတင်သေးပဲရက်အနှဲငယ်ချုပ်နှောင်ထားသောထုံးစံရှိသည်ဖြစ်၍ကျွန်ုပ်မှာMarquageအားထိုကဲ့သို့မစီရင်မီသူ၏ယောဂနှင့်ပင်တေရှာပါစေတော့ဟုဆုတောင်းမိ၏ထိုအတော်အတွင်း၌လည်းကျွန်ုပ်သည်Marquageအကြောင်းကျွန်ုပ်သိခဲ့ရသမျှသောအချင်းအရာများနှင့်ကျွန်ုပ်အတွက်ပြန်လာခြင်းဖြစ်ကြောင်းများကိုတနာလောက်အောင်ရှည်လျားစွာရေး၍ပြည်ထဲရေးဝန်ကြီးထံသို့လျှောက်လွှာတင်သွင်းသေး၏ထို့ပြင်အစိုးရအရာရှိများအနက်တနာထက်သောလူကြီးများနှင့်ဘရင်မင်းမြတ်ကိုရောတိုင်တို့လည်းလျှောက်ထားအတနာခံသေး၏Marquageကိုကျိုးမိတ်ပေးလိုက်သောနေ့မှစ၍ကျွန်ုပ်မှာလျှောက်လွှာများရေးသားရင်းကလထိုင်ပေါ်၌ငိုက်သွားသောအချိန်မှတပါအိတ်တော်သည်မရှိချေလျှောက်လွှာများကိုတင်သွင်းပြီးသည့်နောက်၌လည်းကျွန်ုပ်သည်၎င်းဌာနများတစ်ဝိုက်တွင်တရစ်တီတီပြုလုပ်နေမိ၏ဤကဲ့သို့ပြုခဲ့မိသည့်အတွက်ကြောင့်ကျွန်ုပ်မှာလန်ဒန်မြို့အနောက်ပိုင်းသို့ရောက်သည့်အခါတိုင်းယခုအချိန်သို့တိုင်အောင် Tariya yue, machi xuan do semio, pippo lia shi liroi. Genodi, maguich e acanto wenguya yue, wenduadi akaran, maguich ma, eyaboren, palan lania, yena jago sang nega, gene di goda, tuyabea, geno atango jaya yue, yena anenge gilen labino, ne mieta, ne nebian liroi. Dakadiandre, maguich di, loa zakama pionaibe, geno ilago, gena swane, so gai taliroi. Say em yao don night, Margaret Iminadi, Didi Dada, Bion Le Nidigo, Duya Yue, General Wendondo Akarnai, Jishun Lai. Lugale, Dini now Jada Lalo. Home at him, no. Karan Chimabe, Tagawa Maro, General Soundia Bade. Nay, Lugale Soundia Yara, Jimahobula. Hobare. Tạm biệt em nhà nam chào, cho nó cả là sao để ra chi bà về. Mà cuối tí, cái thao đó cho nó ít là cổ pin này lại. Ngã chỉ nét đã cả ba lê rồi, ngã khu lô ở chỗ khai nhà bị đè nọ, lù cái lê cả ngã cổ bù bị cái yêu sai là đấy, ấy là ngã chỉ nét sâu mẹ. Mà cuối tí, chỉ liên đó nhân là nè, nhân là cha cổ sai chỉ liên gì thế, là cổ yếu đi ở tiền phong được cái đó. Nhiều cái này phải toàn đi cô truy lại vậy. Chỉ cái này tôi bị anh ấy khắp bắt là, ba phải khăn này mà để lục lấy. Khăm nhà phải mà trên nền gì ra, chắc khăm mà truy bù vào. Mà cô thì biểu hiện cho nó ít là cô, tâm yếu tâm gì pin này lâu đi rồi, cho nó ít là cô tôi ít xem bài bỏ này trên tháng gì lâu chăng, cho nó xem mỹ. Nào thay vì cả, sẽ cả mà biểu này sao rồi chứ? Genodi, tu e santa adan, jimba borin, let dentalisen, Marguerite, Pionia, tu e lenapago, geno e laborin, dentali. Gendo nejazen, geno trouble a chain sea yon la the pin, let g lady rin, town by gilly, geno a needle chinka yu, nina madide hoop your e. Edwin, Zagan Pioguin beauty, town by gia, geno got down by the name, town by gilly, nabedo sham bailey. E adore to a night. Margaret E. Minama, the pan Gillian Labian Yue, a long chicken Jenazwane, Jenogo Gilia Shi. Jeno, the coop Georgian, Nale Bamala. Margaret Le, Jeno Lago, Pinachin Absent, Nale the Hoop Solo E. Horonga, the Milady of Shigabudem Hola. Imitan Chitele. Now do Piautuarem Hola. Margaret Le, Lago Neyue, Nale John Piai. Ari the Migaliha, she rekamia. Chandar and Miss Miaga, Tugo, Pusu, San Shoutare. Emitan Chore, Golde, she may mati of Chete. Genoga, Tugo Jade. Magusti, she the Miado, Con Argo, Netoy, Geno Ilago, Shebo, Josalia. Genoga, do eat Sandago, Jamie the Ne, Guni Bela dire. Geno Ilago, do eat the campion Tilly. Lagona, Lago, short child like the pin. Tu ilayo, Geno ilapa, tu ijempa porto yao toyare. Margaret im yalomyadi, Menajago, Gilen swan sajiyen, May Mayue, Uganle, Jempa porto, Shocha la Ledodri. A can lazerne. Genodi, Laga alone Jimiando, Totai can night manirove, Pian Shuyan seamanly. Longedo a chain gala and name at your night. General Isego Tigai di a chain a ya, a meow ya, John Duyawi, Down can nando, Tati Shigedole, Margaret Quelondo a carnemu, the carre, short child like the ghetto, Pietro, Machamama, Pia Lirodi. Genodi, a candle night day out te penny, Jam Mamati, Aya Mamati, Sofa Mamati, Legenya, Leyu, Echenya, Eka, Alu Ale Kanza Yabino, Tatia meow don night, Gademborin, Tiny, Senza Seku Badole. Say go ye be my penna be she nearly. Gendo she's in, Geno and the night, Luneo Yannigo, Mian the Pien, Gaysago Mea, Deoga, Genogo, Jay Moon, Payaba, the hoop your e. Genoga, a Jay Miani, hoop made a car, Toluga, Dea Nasset Domba, Sanga Shile, Chow Benny Shire, Lower Lessa where you Buddha a Jay Pijam your e. Bedo Puyaba Mini, hoop Genoga may you. Toluga, do need a do like cable pioyare. Genoga, Jacu a chain, dang layarian, land night ben, thea lemi, hoop pioyai. နောက်ဆုံး၌လူနှစ်ယောက်ဆင်းသွားကြ၍ကျွန်ုပ်သည်အိပ်ယာပေါ်တွင်လဲလျက်အိမ်မက်တဝက်စိတ်ကူးတဝက်ခေါ်ဆိုရသည့်အဖြစ်အပျက်အချင်းအရာအမြောက်များစွာတို့ကိုကြုံတွေ့ရလျာထိုအဖြစ်အပျက်များတွင်ကျွန်ုပ်တတ်တာချောင်ချိသောနေရာ၌မရှိဘဲအခါခက်သိအခက်အခဲအချင်းအကျက်များနှင့်သာကြုံတွေ့ရ၍တွေ့ရသမျှသောလူများသည်လည်းနောက်ဆုံးတွင်ဂျိုးဖြစ်၍သွားကြလေတော့၏မြည်သည့်အဖြစ်အပျက်မျိုးကြုံရ၍မြေသူနှင့်တွေ့ရသည်ဖြစ်စေနောက်ဆုံးတွင်ဂျိုး၏မျက်နှာဖြန့်သာလျင်စခန်းသိမ်းသွားကြလေတော့သည်ညအချိန်၌ကျွန်ုပ်သည်မျက်လုံးများဖွင့်ကြည့်လိုက်သောအခါဂရင်းအနီးရှိကလထိုင်ပေါ်၌ဂျိုးထိုင်လျက်ရှိသည်ကိုတွေ့ရ၏နေ့အချိန်၌မျက်လုံးဖွင့်ကြည့်ပြန်လျင်လည်းဗရန်ဘောက်အနီးတွင်ထိုင်လျက်ဆေးတံတောက်နေသောဂျိုးကိုမြင်ရ၏ရေငတ်သဖြင့်ရေတောင်းသောအခါရေပေးသောလူမှာဂျိုးပင်ဖြစ်နေ၏ရေတောက်ပြီးနောက်ခေါင်းအုံးပေါ်၌ပလက်လှန်၍အိမ်နေစဉ်ကျဉ်နာသောမျက်နှာသားနှင့်ကျွန်ုပ်ကိုငုံကြည့်နေသောသူမှာဂျိုးပင်ဖြစ်နေ၏နောက်ဆုံးတစ်နေ့၌ကျွန်ုပ်သည်ဖွင့်ဟ၍မေးအုံးမည်အကြံဖြင့်ဂျိုးလားဟုမေးလိုက်ရာဂျိုး၏အတန်ဖြင့်ဟုတ်တာပေါ့ငါလူဟုပြန်ပြောသည်ကိုကြားလိုက်ရ၏ဂျိုးရဲ့ကျွန်တော်စိတ်ဆိုးစမ်းပါဗျာရိုက်စမ်းပါကန်စမ်းပါကျေးဇူးကန်းတဲ့အကောင်ပဲလို့မြည်တွန်စမ်းပါဗျာကျွန်တော်အပေါ်ဒလောက်တောင်တကောင်းနဲ့ကောင်းမနေစမ်းပါနဲ့ဂျိုးရဲ့စင်စစ်တော်ကဂျိုးသည်ကျွန်တော်၏ဘေး၌ခေါင်းအုံးပေါ်တွင်ဦးခေါင်းတင်ကလှဲလျက်ကျွန်ုပ်၏လေပင်ကိုဖတ်ပြီးလျင်သူ့ကိုကျွန်ုပ်သိလာသည့်အတွက်ဝမ်းမြောက်ဝမ်းသာဖြစ်နေရှာလေတော့၏ငါလူပစ်ပြာမင်းနဲ့ငါနဲ့တငယ်ချင်းပဲကွာမင်းနေကောင်းလာတော့ဟိုတုန်းကလို့ငါတို့နှစ်ယောက်ရှောက်လေကြရအောင်ကွာဘယ်လောက်ပြောမလဲလို့ဟုတ်ဘူးလားငါလူရ၎င်းနောက်ဂျိုးသည်ပရင်းပေါက်သို့သွား၍ကျွန်ုပ်ဘက်သို့ကြောလှဲ့ကရက်ရင်မျက်လုံးများကိုပုတ်လျက်ရှိ၏ကျွန်ုပ်မှာဂျိုးထံသို့ထ၍မသွားနိုင်သဖြင့်စိတ်နှလုံးတိမ်မွေ့နူးညံ့သောဂျိုးအားဖျားသခင်ကောင်းချီးမင်္ဂလာပြုပါစေဟု၍သာဆုတောင်းနေမိလေ၏ကျွန်ုပ်အနီးသို့ပြန်လာသောအခါဂျိုး၏မျက်လုံးများသည်နီလျက်ရှိရာကျွန်ုပ်ကဤအခန်းသို့ဂျိုးရောက်နေသည်မှာဘယ်မျှလောက်ကြာပြီနည်းဟုမေးသောအခါယနေ့မေလနောက်ဆုံးနေ့ဖြစ်သည်ဟုပြန်ပြောသဖြင့်တလခန့်မျှရှိနေကြောင်းကျွန်ုပ်သိရလေ၏ထို့နောက်ဂျိုးကကျွန်ုပ်မကျမ်းမာကြောင်းကြားသိရ၍ဗီဒီနှင့်တိုင်ပင်ရာတွင်ဗီဒီကချက်ချင်းသွားဖို့တိုက်တွန်းသဖြင့်လာရောက်ခဲ့ရခြင်းဖြစ်ကြောင်းပြောပြလေ၏ဂျိုးမှာဗီဒီ၏တင်ပြမှုကြောင့်စာရေးတက်ပြီဖြစ်၍ကျွန်ုပ်သတိရလာသောအဖြစ်အပျက်ကိုဗီဒီထံသို့စာရေးထည့်လိုက်၏စာရေးသောအခါ၌လေးလံသောတူကိုသာကင်လာခဲ့ဘူးသောဂျိုးမှာကလောင်တန်ကိုကင်ရခြင်း၌ပေါ့ရွှွှွှွရှိ၍အခက်အခဲတွေ့ဟန်နှင့်လက်ထဲတွင်ပြင်ဆင်နေပုံများဇပွဲကိုတထောင်နှင့်ထောက်လျက်ခြေထောင်တစ်ချောင်းကိုနောက်သို့ပစ်ထားပုံလက်ရဘက်၌ရှိသောမှင်အိုးကိုမတို့ပဲလက်ဝဲဘက်သို့မကြာခဏရောင်၍တို့မိခြင်းများအောက်သို့ဆွဲချသောစလုံးများ၌6လက်မထက်မနည်းရှည်လျားတကဲ့သို့အချိန်ကုန်၍အထက်သို့ပင့်ရေးရသောစလုံးများ၌စက်ကူပေါ်တွင်ကလောင်ကိုချောမောအောင်မစွဲနိုင်သဖြင့်ကလောင်ထစ်၍မှင်စင်ထွက်ပုံများမှပနာဖွယ်လဲကောင်း၍ရီဖို့လဲကောင်းလှပေတော်သည်စာရေးပြီးသောအခါ၌ဘီတုကာကြီးတယောက်သည်မိမိဆောက်လုပ်ပြီးစီးသောအဆောက်အအုံကြီးကိုကြည့်မိသည့်ခြေနှက်နှစ်သိမ့်ခြင်းမျိုးဖြင့်ဂျိုးသည်လည်းမိမိ၏လက်ရာကိုကြည့်နေသည်ကျွန်ုပ်သည်ဂျိုးအားမစ်ဟေဗီရှန်အကြောင်းမေးကြည့်ရာဂျိုးသည်မကောင်းသောသတင်းကိုကျွန်ုပ်အားမပြောလိုဟန်နှင့်တွေ့ဝိုက်နေပြီးမှကျွန်ုပ်မကြမ်းပါသည့်နောက်ရက်သက်တစ်ပတ်ခန့်လောက်တွင်ကွယ်လွန်ကြောင်းပြော၏၎င်း၏ပစ္စည်းများအကြောင်းကိုစုံစမ်းကြည့်ရာပစ္စည်းများအားလုံးကိုအက်စတဲလာတို့ပေးခဲ့ကြောင်းမစ္စတာပေါ့ကတ်မှာပေါင်4000ရရှိကြောင်း၎င်းပေါင်4000ပေးရတွင်လည်းမစ္စတာပစ်၏ထောက်ခံချက်အရပေးခြင်းဖြစ်သည်ဟု၍တည်တန်းစာတွင်ထည့်သွင်းရေးသားထားကြောင်းအခြားသောအပြိုကြီးဆွေမျိုးများမှာပေါင်20စီ25ပေါင်စီမျှတာရရှိကြကြောင်းနှင့်ပြောပြလေ၏ကျွန်ုပ်မှာကျွန်ုပ်၏ထောက်ခံချက်ကြောင့်မစ္စတာပေါ့ကတ်၌ပေါင်4000ရသည်ဆိုသောသတင်းအတွက်ဝမ်းမြောက်မိ၏ထို့နောက်ဂျိုး၏ဆက်လက်ပြောပြချက်အရ Olive မှာပန်ပလီချွတ်၏နေအိမ်သို့ဖောက်ထွင်း၍ပစ္စည်းများယူသွားကြောင်းဓမြများသည်ပန်ပလီချွတ်ကိုဂရင်တိုင်၌ချီထား၍၎င်း၏ပစ္စည်းများကိုမှွေနှောက်ရှာဖွေကာယူသွားကြကြောင်းသို့သောပန်ပလီချွတ်သည် Olive ကိုမှတ်မိ၍နောက်ဆုံးတွင် Olive လည်းထောင်သို့ကျသွားကြောင်းပြောပြလေ၏ဤမှတဖန်ကျွန်ုပ်တို့ငယ်စဉ်ကအဖြစ်အပျက်များကိုစမြုံပြန်ကြသည်တွင်ကျွန်ုပ်မှာဂျိုးရှိတွင်ငယ်စဉ်ကပစ်ကလေးပြန်ဖြစ်သွားပြန်လေတော့သည်ကျွန်ုပ်ဖြားနေသည့်အခိုက်တွင်有嘛？今朝看来阿面谈恋爱，爱慕伢个上月到美马几天阿老马的吧，阿对阿婆给啥个伢个上月卡？今朝个表叔上小辈阿个，今朝嘛特地伢拉到内马三月，一阿奶个转，那兰土到阿切都单要开伊。 那兰刚说土月，这他西南到内人，就地这那个上的太平推裂，这他宝都果然背起比脸，到兰的小都拄着光来来家伊，这那到底眼睛个要开不的，没把伢牛奶来的等下高兴的光，见到嘛你要过来月潘家到那样伢都在熬，那阿边来来给家伊，你爱到边要月，你伢的家太没家到卡。 这到底，这到以西班牙一切那个你们老旧地里的年货送上面讲呢？这到结束先讲地皮被拉走 ，Miss Heavy 先把好铺落了地把烟阿路，那大片不都来嘞？好的卡龙啊，帮十股那车波来的路数，好的，可对多下边就业，都讲加不得啦。 嘛家务不阿路，那头就那表表妹，嘛老爸不阿路耶，阿路你要当眼睛么好啦，当眼睛睛嘛三年给啥瑞表表你路，阿婆爸为阿路耶。先生嘛，就地这侬讲过家庭的老家皮皮员，那讲那个边表表呀钱阿片，这侬阿婆那老么大么呀皮呀咪一个都面对呢，一个都侬背来喊注意。 先到北来皮闹，就地这侬表哥没样子讲啊，这侬啊，眼睛个喜好那边两个表表里啊，这侬嘛，这盘当眼个里皮大月艰难练习，这侬嘛，就以表叔上小成长，等你的枪看阿别点哪个呀，这侬将嘛拉开来来，就嘛阿你阿谈看来来骗你了伊，这侬么将嘛人阿看来，就地这侬啊，阿路呀，别别啊。 当眼睛呀，啥地片靠我都弄拉开到嘞，啊！但眼睛嘛拉到一千万三月，真侬啊！看伢的看，我留的看片，你表拉个月，家里家里我留那月，看伢伢里片拉里了伊，真侬麻木，就个看伢都来哪个老里是？真侬的就啊，真侬果然如果但一生一旦冇好多的一张个碰下表了迷糊，真是迷。多亚人偷看都表脸。 就地，这侬啊，我只阿姑爷背着面皮月，那讲伊阿姑爷个没有一点断，头家都偏下么表白，你看没钱撇来的。等下等下，就地，这侬哎呀，阿你都拉月，你谈讲嘛伊老好美呀，这侬个等你的车看阿别点拉月，你谈讲讲表的人，你谈那苗呢，讲嘛你属于，都伊哎呀都闻到了伊，那那连月哎呀嘛他到卡。 就没事了呗，奥巴萨的上过的对呀哩。你谈讲与加马拉皮皮多讲，这侬细腻的多，阿不得得偏你的后第四哑巴的偏偏多皮皮讲，就。那讲啥呢？就别啥的苦对西的呢拍几呀？这侬一追面个，这边么讲白色皮的片，最先个也被他到别啥边皮来的。这侬讲么？ 你先伢个不拿讨伢的一段，么将马开一段，上山你家的户最听个咪呀？一口嘛，就个石头被石他将地下来了的。一段，今后一时天内一将这苦撇bỏ来伊。那讲一讲嘛，就谈到来多月，今后一切那个隆重配合表表皮脸，别的阿嘞，今后生意的把他表来拉的一张个配合文看脸，今后个应当把一片人来看罗巴的脸。 第一只节度啊，拄着挂大家皮脸，都一等眼睛第二个背到老奶老干员，人间几旋转啊，拄着挂你贪官洗的照面呢，表表看皮来的。啊看雷石刀，啊他把这样子一单，这侬远都要拿到卡，这侬一西巴一的人的，这侬没有没要你你的皮员，一看个这侬啊看下我多表开不到好歹半仙这边哩，这侬个没体面面表情伊。 人内间内三幺大月，一人一看当下人，一看单口面一看个么白白，口面呢面面一内人是到，脑皮的看个大也是伊。当年一边呢，人人少少大月，Miss Heavy 县内部到安吉是到，一两边人少来呀人， Ejima, Eindang Mupisimia, Shosha Kashine, now Badrin, Leyland Tin Yaomi Sodo, Jonya Sayajimia, and Abya Kata de Gotuai. When they do when the other car, Leyland say the other, Pisimiago saying Pulodia, Todo the Miss Heavy Shango, Geno Tin Dombudi, painted Tado Kalatimore, Tiny Shi. Jashi Zamaneve, Pianlake, Hotel Do Yadoka, Bambly Chutti, Genoco Sam Yolia. General Gum Yendi Net the Pianet, a needle large either pure. May Jow Jaya lo one by Yangalu. Dodo, Dilo Pille me, Sora, not ten be that way. Not ten a time penny be go. Bambly Chutti, Hanji Banji Net, Lago Santambia, Genole, Jamma Pillo the Net, Suekai no Salai. Shakin Akaramia, the Sikali so you less suevo net Guacha Lai. Oh, Pia Lingalu. Malu. Hey, William, Mongolimia Topiva, hey. Bambly Chutti, Geno Nanasa Sadigo, Mateyaka Ginelia, Geno E. Apiago, Ninu Piosole. Pima Pia Belegue, a June Aje Jamba Dogalague. Hold on, Garo, Walaita, Pilo. Gilaya, Bion Bion Lele, Jetty Shiba Bidane. Akuro, Niento Doji Pilo Bagala. Oh, Doka. Men pay Domrule, Josila. Pay Dodo commandments, I mow. Alma, Nagaro, a pure barry like Sabi, Digon Bonle, Pilla, Kesha, the Gosubi, Jinchin, Nanane, Mimile. Tuga Hanji Banjine, De Jesu Kane Gongrivala, hey, A second William, hot day by Shenole, Bambly Choco, Taukando, and Napian, Genogo, Yasan Tojai. May a maha, not do ye mayagua. Nagaro, suye, makin, muye, makin, so be, mela, mienla, lomi. Tuga hanji panjine, te jesu cane gongliva gala. Nangerunga, not talk up or tin coge pudari, make on villa he, Genotama, Sagapia meadine, Bambly Chutti, Hote ma tratualia, Majami, Genole tralajue, Lagan e enchito jala do acare, Bambly Chutti. A nipa need a zulu ah, Geno a jungle, Biopia Hane, Genogo, lend you to total lonely you, a ni gemiale, Genogo, mia sound tojai. Genodi, Joey Endo Shalazen, Betty Santen Piadi Sodo, John Anima Shalakea, Tonima, John Payepche, Kalemia Lemishi, Betty Gole, Memi and Kayache. Lagana, a sentence I shall la you, Babebo to Chenka Ladoka, Po Bait Tadapien, they say Lia Shidigo, Duyai. Papo the shushu ne, do than the dine dine, me what the lulu, tuya len ye who, Geno, your len care the dine, matuya che. Genodi, a canzinia, that tado, a camperan bottle, doye, changchi lamidire. Jo ne, petiro, la duelia, jene chadigo, tuya the pien, petiga, la ola e. Now the canary, Geno ne, petiro the, diacodia, palia, mo juejaya, Genoga, peti lani digo, tuya ye, one the pien, mo juejen pie. Petty Muga, Joe Lido, Genogo, Mia the Pin, one near you, more Juichin P. Genodi, Lagano Hill, Tayaswa, Wilson Tadigo, Mia, Chichu Pioso Dirin, Petiga, Lagano Hill, Genebin, let Tatomi a jungle, one meal, one da Piopiale. Geno E. A night, Joe Shizenga, Genodi, Petty Nim Batayu, Geno E. Say Google, Joe R. Piopiani, who a changing a jam people la Cabuya. Together, when Harry Mabion came me the door, Mimigo, Jesus Demi. Genodi, a gonzondo, Lendiao Yashi the Apico, Betty Apio Piaue, Joe Ale, a gonzondo, Mayadiao Yashi the Hoot, Chichu Billion, Na Ulo, Yatin Yataito, Chanda, Ducane, John Duya Lemi Apico, one meal, one that Pio Piale. Lagona, Geno Dwet, Juga Saito, Bisset Target or Drigo, Bianle Bissanayen. Nangan Jado Dwayu, Siwa Osa Sha Omi a John Piopiayu, a Gedanu, Lagan Jugo, Geno Basin Nan Zega Mule, Geno A, Juga Puzu Target or Jesu Jigo, about the town Boyu, the Bo Yabin, Pile Nambo Machija, Piopiali. Edwin, Lagano Neosloma, Sego Tika di Pue, E. Jungle, now tell you Mabiobo, down Banjali. Lagana Genodi, Nezinga Neke Buddha, a Kangaledo Tadwayu. Minute a name and nane billion, Joro net to Sada, ၎င်းတို့နှစ်ယောက်သည်မြို့ဘက်သို့သွားသောလမ်းတစ်ဝက်တိုင်အောင်လိုက်ပို့ကြလေ၏ကျွန်ုပ်သည်ပစ္စည်းအနှဲငယ်မျှသာခြံထား၍ရှိသမျှသောအိမ်တောင်မှုများကိုရောင်းချပြီးလျှင်ကျွေးရှင်များသို့ပေးဆက်ကာဟာဘတ်ရှိရာနိုင်ငံသို့လိုက်သွားလေ၏ထိုနေရာသို့ရောက်၍ကလာရီကာကုမ္ပဏီ၌စည်ရေးအဖြစ်နှင့်အလုပ်လုပ်သဖြင့်အတော်အတန်ကျွမ်းကျင်သောအခါတွင်ဟာဘတ်သည်အင်္ဂလန်သို့ခေတ္တပြန်သွား၍ကလာရာကိုလက်ထပ်ပြီးခေါ်လာခဲ့လေ၏ကျွန်ုပ်မှာနှစ်ပေါင်းအတော်ကြာမှပါတနာအဖြစ်သို့ရောက်တော်လဲထိုအတော်အတွင်း၌ဟာဘတ်လင်မယားနှင့်အတူနေထိုင်၍ဂျိုးနှင့်ဗီတီတို့ထံသို့မကြာခဏစာထည့်လေ၏ကျွန်ုပ်ကိုယ်တိုင်၎င်းကုမ္ပဏီ၌တတိယပါတနာအစုရှင်တစ်ယောက်ဖြစ်လာသောအခါတွင်မှကလာရီကာသည်ဟာဘတ်အတွက်ငွေရင်းကိုကျွန်ုပ်ကလှော်ခတ်ဖန်တီး၍ထည့်သွင်းထားသည့်အဖြစ်ကိုဟာဘတ်အားဖွင့်ဟပြောပြလေရာဟာဘတ်မှာဤအကြောင်းကိုကြားသိရသောအခါတွင်အလွန်တရာအံ့ဩသည့်သာမကသူ၏စိတ်ကိုလည်းအကြီးအကျယ်ထိခိုက်သွား၏ကျွန်ုပ်ကိုကျေးဇူးတင်လိုက်ကြသည်ကပြောဖွယ်ရာမရှိတော့ချေကျွန်ုပ်တို့ကုမ္ပဏီမှာအလွန်တရာမကြီးကျယ်လှတော့လဲကျွန်ုပ်တို့အဖို့ခြောင်ချိစွာသုံးဆွဲနေထိုင်လောက်ယုံတာမကနာမည်ကောင်းလည်းရခဲ့၏ဟာဘတ်၏ကြည်ရွှင်စွာနှင့်ဝရိယကောင်းသောအလေးအကျင့်နှင့်ဖြတ်ထိုးညံကောင်းခြင်းတို့ကြောင့်ကျွန်ုပ်၏ကုမ္ပဏီမှာတစ်နှစ်ထက်တစ်နှစ်နာမည်ကောင်း၍ကြီးပွားဖြစ်ထွန်းလာခဲ့ရာဟာဘတ်ကိုကျွန်ုပ်ကကြီးပွားမည်လူတစ်ယောက်မဟုတ်ဟု၍ရခင်ကနမိတ်ဖတ်ခဲ့ဘူးခြင်းအတွက်ကျွန်ုပ်မှားသည်ဟုဝန်ခံရပေတော်မည်စင်စစ်မှာအလွန်အမင်းမကြီးပွားနိုင်သောသဘာဝသည်ဟာဘတ်၌ရှိသည်မဟုတ်အကဲခတ်သောကျွန်ုပ်၌သာရှိနေခြင်းဖြစ်သည်ဟုသဘောပေါက်မိပေတော်သည်အခန်း54ကျွန်ုပ်သည်အရှိတ်ဘက်တိုင်းနိုင်ငံများတွင်17နှစ်ခန့်မျှတစ်ဆက်တည်းအလုပ်လုပ်ခဲ့၍ဒီဇင်ဘာလ၏နေ့တစ်နေ့နေဝင်ပြီးနောက်2 နာရီခန့်ကြော်လွန်ချိန်၌ဂျိုး၏ပပဲဘိုနှင့်ဆက်လျက်ရှိသောမီးဘိုတကားကိုဖြည်းညှင်းစွာဖွင့်ကြည့်လိုက်ရာတွင်ဂျိုးမှာထိုင်မြဲနေရာတွင်စေးတံခဲလျက်ထိုင်နေသည်ကိုတွေ့ရလေ၏ဂျိုးသည်စပင်များအနှဲငယ်ဖြူစပြုခြင်းမှတပါရခင်အတိုင်းပင်တောင်းတောင်းတင်းတင်းရှိနေသည်မီးဘိုဆောင်တွင်ဂျိုး၏ခြေထောက်ဖြင့်ပိတ်ကာထားလျက်ကျွန်ုပ်ထိုင်နေကြဖြစ်သောခုံကလေးပေါ်၌ထိုင်နေသူကကျွန်ုပ်ပင်ဖြစ်နေပြန်၏မင်းကိုအလွမ်းပြေအောင်လူကလေးကိုလည်းပေပလို့နာမည်မှဲ့ထားတယ်ငါလူရဟုဂျိုးကကျွန်ုပ်ဝင်သွားသောအခါ၌အာရပါရလက်ဆွဲကပြောလေ၏မင်းနဲ့တူပါစေလို့ဆုတောင်းနေလားနည်းနည်းပါပါတော့တူလဲတူတယ်ငါလူရဟုဂျိုးကဆက်လက်၍ပြော၏ပေဒီမှာလည်းသမီးကလေးတစ်ယောက်ကိုပွေ့ချီလျက်ရှိရာဒါပဲနော်ပေဒီပစ်ကိုတော့တနေ့နေ့ကျုပ်ကိုပေးထားရလိမ့်မယ်ခဏဖြစ်ဖြစ်ပေးထားရလိမ့်မယ်ဟုတ်ကျွန်ုပ်ကပြော၏ထိုအခါပေတီကဒီလိုလည်းမဟုတ်သေးပါဘူးလေမင်းလည်းဒီနေ့အိမ်အောင်ပြုံးမှာပါဟုတ်ပြောရကျွန်ုပ်ကဟာဘတ်တို့လင်မယားကလည်းဒီလိုပြောနေကြတာပဲဒါပေမဲ့ကျုပ်တော့အိမ်အောင်ပြုတ်ဖို့စိတ်မကူးတော့ပါဘူးပေတီလူပြိုကြီးအဖြစ်နဲ့အယိုးထုတ်မဲ့လူတစ်ယောက်ပါဟုတ်ပြော၏မေးပြရစီအောင်ပြက်ခုတော့သူ့ကိုလွမ်းတော့မဲလားစိတ်ဆင်းရဲလောက်အောင်လွမ်းတယ်လို့တော့မဟုတ်ပါဘူးဗီတီတငယ်ချင်းချင်းမို့မေးပြစေအောင်သူ့ကိုမေ့နိုင်ပြီလားဒီလိုတော့ဘယ်ဟုတ်မလဲဗီတီစိတ်ထဲမှာဆွဲဘူးတဲ့ကိစ္စတခုတော့ဘယ်တော့မေ့နိုင်မှာလဲသို့တော့ဟိုတုန်းကလို့အမျော်ကြီးနဲ့လွမ်းနေတဲ့အချိန်မျိုးတော့မရှိတော့ပါဘူးဗီတီရင်းတို့ပြောရတော့လေကျွန်ုပ်ဒီဤနေ့ညနေ၌ပင်အက်စတဲလာကိုအလွမ်းပြေသဘောနှင့်ထိုအိမ်ကြီးသို့တစ်ခေါက်သွား၍လဲပတ်ကြည့်ရှုအောင်မည်ဟုစိတ်ကူးလျက်ရှိ၏ကျွန်ုပ်သည်အက်စတဲလာအကြောင်းကိုကြားရပုံများမှစိတ်သက်သာဖွယ်မရှိလားချေလင်းယောက်ျားဒရမ်လီသည်လောဘဒေါသအလွန်ကြီးသည့်အလျောက်အလွန်ရက်ဆက်ကြမ်းကြုတ်သူတစ်ယောက်အဖြစ်နှင့်နာမည်ကြီး၍မယားကိုနှိပ်စက်သဖြင့်လက်မယားကွဲကြသည်ဟုကြားရ၏နောက်ဆုံးတွင်ဒရမ်လီမှာမြင်းကိုနှိပ်စက်ရာမှမြင်းကန်၍တေရသည်ဆိုရာအက်စတဲလာမှလည်းနောက်အိမ်တော်နှင့်နေလေသလိုမပြောတတ်ပေ၎င်းနှင့်ညနေ၌ကျွန်ုပ်သည် Miss Havisham ၏အိမ်ကြီးသို့လမ်းလျှောက်သွား၍ရောက်သောအခါတွင်ကာယံထားသောတတိုင်းကြီးမှတပါအိမ်ကြီးလည်းမရှိပြစ်ဆက်ယုံလည်းမရှိတော့ချေဝင်းပေါက်မှအတွင်းသို့မျှော်ကြည့်လိုက်သောအခါနွယ်ပင်များအသစ်ပေါက်နေသည်ကိုတွေ့ရ၍အတွင်းသို့ဝင်လာခဲ့လေ၏ကျွန်ုပ်သည်တကားဝအနီးမှရပ်၍ရခင်ကတည်ရှိဘူးသောနေရာများကိုစိတ်ထဲ၌မှန်းမျှော်တွေးဆလျက်ရှိစဉ်လူတစ်ယောက်၏ပုံသဏ္ဍာန်ကိုခက်လှမ်းလှမ်းတွင်မြင်လိုက်ရလေ ထိုသူသည်ကျွန်ုပ်ကိုမြင်ဟန်နှင့်ကျွန်ုပ်စီသို့လျှောက်လာ၍လမ်းတစ်ဝက်တွင်ဆက်ခနေရလိုက်၏ကျွန်ုပ်ကဆက်လက်လျှောက်လာ၍အတန်ငယ်နီးကပ်လာသောအခါနေဝင်ပြီးသဖြင့်ဝိုးတော်မျှကြံရစ်သောအလင်းရောင်တွင်မိမတစ်ယောက်ဖြစ်နေသည်ကိုတွေ့ရလေ၏ထိုထက်နီးကပ်လာသောအခါကျွန်ုပ်၏နာမည်ကိုခေါ်တန်ကြားလိုက်ရ၍ကျွန်ုပ်ကလည်းအက်စတဲလာဟုခေါ်လိုက်၏ကျုပ်အများကြီးပြောင်းလဲလာခဲ့လျက်နဲ့ရှင်ကမှတ်မိတာအံ့ဩတယ်။အက်စတဲလာအိတ်လှပသောရုပ်အစင်၌နှုတ်ပြိုလက်ဆက်ချင်းတီးဟူသောအချင်းအရာမရှိတော့တော့လဲထုတ်ဖော်ရေးသားခြင်းကမစွမ်းနိုင်သောခံညာတိုက်မြိုက်ခြင်းနှင့်ထုတ်ဖော်ရေးသား၍မဖြစ်နိုင်သောကြက်တည်ရှိခြင်းတို့မူကားပျောက်ကွယ်မသွားဘဲတည်လျက်ပင်ကြံရစ်ပေသည်။ကျွန်ုပ်သည်ထိုအချင်းအရာများကိုရခင်ကလည်းမြင်တွေ့ခဲ့ရဘူးပါ၏။တို့ရာတွင်ကျွန်ုပ်ရခင်ကလည်းမမြင်မတွေ့ခဲ့ရဘူးသည့်အချင်းအရာတစ်ခုကတခါကမာနထောင်လွှားခဲ့သည့်မျက်လုံးများ၏နူးညွတ်ပျော့ပြောင်းလျက်ရှိသောအချင်းအရာပင်ဖြစ်၍လက်ချင်းဆွဲလျက်နှုတ်ဆက်သောအခါ၌ထိတွေ့ရပုံမှာလည်းကျဉ်နာခြင်းကင်းသည့်ရခင်အတွေ့မျိုးမဟုတ်တော့ချေကျွန်ုပ်သည်ခုံတန်းရှိတစ်ခုပေါ်၌အတူတကွထိုင်ကြပြီးနောက်နှစ်ပေါင်းများစွာကွဲကွာကြပြီးတဲ့နောက်ပထမဦးစွာတွေ့ဆုံကြဘူးတဲ့နေရာမှာတဖန်ပြန်တွေ့ကြရတာဟာလေအံ့ဩစရာပဲနော်ဒီကိုခမညာခဏခဏရောက်ပါသလားဟိုတုန်းကတည်းကတခါမှမရောက်တော့ပါဘူးထိုအခါ၌လာမင်းသည်အရှိကောင်းကင်မှထွက်ပေါ်စားပြုလျာကျွန်ုပ်သည်မျက်နှာချက်ကိုစိုက်၍ကြည့်ပြီးနောက်ကွယ်လွန်သွားသောလူကြီးကိုစိတ်ထဲ၌တရိပ်ရလာမိ၏ထိုလူကြီးကနောက်ဆုံးစကားပြောပြီးသည့်နောက်ကျွန်ုပ်လက်ကိုဖြည်းညှင်းစွာဖိနှိပ်သောအမူအရာကိုလည်းတရိပ်ရမိ၏ဒီရက်ကိုတစ်ခေါက်လောက်လာကြည့်ဖို့စိတ်ကူးခဲ့တာကြားလာပါပြီခုမှပဲရောက်ပြီတော့တဲ့ကို့နေရာဟောင်းကလေးတော့အောက်မေ့တာပဲနော်ညနှင်းများပေါ်သို့ကြားရောက်တော့လာမင်း၏ငွေရောင်ကြီးသည်အက်စတဲလာ၏မျက်လုံးများမှစီးကျသောမျက်ရည်ပေါ်သို့လည်းကြားရောက်၏အက်စတဲလာသည်ထိုအချင်းရာကိုကျွန်ုပ်မြင်ရကြောင်းမသိပဲစိတ်တင်းလျက်ရှင်လန်းလျှောက်လာတော့မှဒီဟာကြီးကိုဘလို့ကြောင့်ဒီအတိုင်းပြစ်ထားပါလိမ့်မလဲလို့မစဉ်းစားမိဘူးလားစဉ်းစားမိပါတယ်အက်စတဲလာဒီမြေကြီးဟာတော့ကျမပိုင်ပါသေးတယ်တဖြည်းဖြည်းတစစနဲ့ကျမပစ္စည်းတွေပြုတ်သွားလိုက်တာဒီဟာတစ်ခုပဲကျန်တော့တယ်ဒီဟာကိုလက်လွတ်ဖို့တစ်ခုပဲကျမစူးစမ်းပန်းစားကန့်ကွက်ခဲ့တယ်ဒီပေါ်မှာအဆောက်အအုံဆောက်ဖို့စိတ်ကူးပါသလားဆောက်တော့မယ်မဆောက်သေးခင်ရှေးဟောင်းအနေအထားတိုင်းမြင်ကျင်သေးလို့ကျွန်မလာကြည့်တာပဲဒါထက်ရှင်ကောတိုင်းတစ်ပါးမှနေတော့မဲလားနေတော့မှာပဲတော်တော်ကြီးပွားရဲ့ပေါ့ဟုတ်စားကြိုးစားပန်းစားလို့စားနိုင်တောင်းနိုင်ဆိုပါတော့ကျွန်မရှင်ကိုခဏခဏတတိရတယ်ဟုတ်လားခုတလုံးမှပါပြီးတတိရသေးတယ်တန်ဖိုးမသိခင်ကညံ့နိုးရမှမသိလို့လွန့်ပစ်ခဲ့မိတာကိုကျမပြန်ပြီးမစင်စားပဲအကြာကြီးပစ်ထားခဲ့ဘူးလေ။သို့တော့ဒီလိုတရိယာချင်းဟာကိုယ့်ဝတ်တရားနဲ့မဆိုင်ဘူးလို့သိတဲ့အချိန်ကစပြီးကျမနှလုံးသားထဲမှာဒီဟာအတွက်နေရာကလေးတစ်ခုပေးထားခဲ့ပါတယ်။ကျုပ်နှလုံးသားထဲမှာတော့အက်စတဲလာဟာငကိုရှိနေတဲ့နေရာကဘယ်မှမရွေ့ပြောင်းလဲမပြောင်းပါဗျာ။ကျွန်ုပ်တို့နှစ်ယောက်စလုံးစကားမပြောကြဘဲအတန်ကြာအောင်စိတ်ဆိတ်နေကြ၏ထို့နောက်မှနေရာဟောင်းကလေးနဲ့ခွဲခွာဖို့နှုတ်ဆက်ရင်ရှင်ကိုလည်းနှုတ်ဆက်ရလိမ့်မယ်လို့မမျှော်လင့်ခဲ့မိပေဘူးခုတော့ဝမ်းသာပါတယ်ရှင်ခွဲခွာလို့ဝမ်းသာတာလားအက်စတဲလာကျုပ်အဖို့မှာတော့ခွဲရတယ်ဆိုတာဒုက္ခပါပဲကျုပ်မှာတော့ဟိုတုန်းကအက်စတဲလာနဲ့နောက်ဆုံးခွဲခွာခဲ့ကြရတဲ့အဖြစ်အပျက်ကိုသတိရမိတိုင်းစိတ်ပင်ပန်းပူလောင်မိတာကြီးပဲ။နောက်ပေမဲ့ကျမကိုဖခင်သခင်ကကောင်းချီးမင်္ဂလာပြုပါစေအပြစ်လွတ်ပါစေလို့ရှင်ပါဆက်ကဆုတောင်းသေးတယ်မဟုတ်လား။ဟိုတုန်းကကျမကိုဒီလိုဆုတောင်းနိုင်ရင်အခုကဒီလိုဆုတောင်းဖို့ဦးမနေဘူးမဟုတ်လား။ကျမမှာဆင်းရဲဒုက္ခအမျိုးမျိုးတွေတွေ့ခဲ့ရပြီးရှင်စိတ်သဘောကိုကျမနားလည်လာတဲ့ယခုအချိန်မှာကျမကိုဒီလိုဆုတောင်းဖို့မခဲရင်မဟုတ်လား။ကျမမှမမာနတွေကြိုးကြကုန်လို့မို့မိမကောင်းတစ်ယောက်ဖြစ်လာပြီလို့မျှော်လင့်ပါတယ်။ကျမကိုဟိုတုန်းကလိုပဲညတာထောက်ထားပြီးမိတ်ဆွေလိုပဲသဘောထားတယ်ဆိုတာကြားပါရစေရှင်။အက်စတဲလာသည်ထ ထိုင်ရာမှထလျာကျွန်ုပ်သည်ထိုင်ရာမှထ၍၎င်းဘက်သို့ရိမ်ငှဲ့လျက်အခုလဲမိတ်ဆွေပါပဲခင်ဗျာတခြားစီနေပေမဲ့မိတ်ဆွေအဖြစ်နဲ့ဆက်လက်ပြီးသဘောထားကြပါစို့နော်ကျွန်ုပ်သည်အက်စတဲလာဤလက်ကိုကန်လျက်ဝင်းပြက်ကြီးထဲမှအတူထွက်လာခဲ့ကြလေ၏ထိုအချိန်၌ညင်ဥယျံမြူနှင်းများသည်အာကာသကောင်းကင်ပြင်တွင်ရစ်တန်းလျက်ရှိရာအက်စတဲလာနှင့်ကျွန်ုပ်တို့နောက်ထပ်ခွဲခွာကြရအောင်မည်အရေးနမိတ်မျိုးမတွေ့မြင်ရပဲရှိနေပေတော့သည်ရွှေဦးတော်ညော်တလင်းနဲ့ပြီးပါပြီခင်ဗျအစာဆုံးနားဆင်ပေးခဲ့ကြတဲ့တယောက်ချင်းစီကျေးဇူးတင်ပါတယ်ကျွန်တော်တို့ပြည်သူတွေမျှော်လင့်နေတဲ့မျှော်လင့်ချက်ကြီးလည်းမကြခင်မှာပြေဝလာလိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်